ဒီနေ့ဆက်လက်ပြီးတင်ဆက်ပေးကြတာကတော့ DVB သတင်းဌာနမှာပေါ်ပြခဲ့တဲ့ကံဝင်မောင်ထူးရဲ့တားတဲ့ဘိုးချုပ်ကြီးတွေကတိဘယ်တုန်းကတည်ဘူးလို့လဲဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်။ကိုကျော်ဝင်းရှင်နုဒရီ ဘူကြီးတွေဘူချုပ်ကြီးတွေလှုပ်ပြီးတော့စကားမတီးကြဘူးတဲ့2003ခုနှစ်မှာဒေါန်ဆန်းစုကြည်ကထောင်လိုင်းဘူမှုချုပ်ကျော်ဝင်းကိုပြောတဲ့စကားတကယ်တော့အခုမှမဟုတ်ဘူနေဝင်းကစပြီးဘူစောမောင်ဘူတန်းချွေနဲ့မင်းအွန်လိုင်းဆုံးဘဲဘူချုပ်တွေမှဂရိစကားမတီးခဲ့ကြတာကိုစစ်တဲ့ရဲ့တမိုင်းစဉ်တလျှောက်လုံးမှာတွေ့နေရတာပါ ဆလန်ဆာက2003ခုနှစ်ဒီပဲယင်းမှာဒုံဆန်းစုကြည်တို့အဖွဲ့ကိုလုချံမှုမအောင်မြင်ခဲ့တော့နဝတအဖွဲ့ဟာလမ်းပြမြေပုံခုနှစ်ချက်ကိုထုတ်ပြန်လိုက်ပါတယ်။အဲဒီမှာမြို့သားညီလာခံပြန်ဆဖို့လုပ်တာဒုံဆန်းစုကြည်ဦးဆောင်တဲ့ एनडी ကအမျိုးသားညီလာခံကို1995ခုနှစ်ကတည်းကတပိတ်မောက်ထားခဲ့တာပါ အခုပြန်ဆ့ခြင်းတော့ nld တက်ဖို့လိုအပ်ချက်တစ်ခုဖြစ်နေတဲ့အတွက်ဘူတန်းရွှေကဘူခင်ညွတ်ပြည်ရဲကြီးဝန်ကြီးဘုံမူကြီးတင်လိုင်းကကလန်နိုင်ငံရေးထံနာမှုဘိုလ်ချုပ်တန်းထွန်းနဲ့ဘိုလ်ချုပ်ကျော်ဝင်းတို့ကိုหนีနိုင်ဖို့လွတ်လိုက်တာပရမအကျိန်หนีနိုင်တော့တွဲဆောင်တော်ကိုလျှော့ဝက်ထားဖို့သဘောတူကြပါလေနဝတာအဖွဲ့ကလည်းဒေါံဆန်းစုကြည်ဦးတင်ဦးစတဲ့နိုင်ငံရေးအကြီးအကဲတွေကိုပြန်လွတ်ပေးမယ် မြူဒန်းညီလာခံမှာဆွေးနွေးခြင်းနဲ့အပိုင်းတွေပြင်ဆင်ခြင်းနဲ့အပိုင်းတွေကိုဆွေးနွေးကြမယ်လို့ဆွေးနွေးလာပါတယ်။ဒေါံဆန်းစုကြည်ကလည်းဒီဘေးရင်လောက်ချံမှုကိုအပြစ်မယူတော့ဘဲ2004မှာပြန်လည်ကျင်းပမယ်မြူဒန်းညီလာခံကိုတက်မယ်လို့ပြန်လည်ဆွေးနွေးပြီးသဘောတူခဲ့ကြတယ်လို့ဆိုပါတယ်။အဲဒီနောက်မကြပါဘူးဘူတန်ရွှေကနောက်တစ်ချိန်သူစစ်ကြုံတပြည့်တွေကိုထတ်လွတ်ပါတယ်။ ဒီကြိမ်မှာလည်းတရီစကားတွေကိုမလိန်တစ်ပတ်လုတ်ပြီးညီလာခံကို एनडी ကိုအရင်တက်လိုက်ပါပြီးမှအချိန်နေကြိပ်ပြီးတော့ဒေါံဆန်းစုကြီးနဲ့ဦးတင်ဦးတို့အဖွဲ့တွေလှုပ်ပေးမှလို့စကားကိုပြင်ပြောလာပါတယ်အဲ့တလုပြောတာကြောင့်ဒေါံဆန်းစုကြီးကကိုကျော်ဝင်းရှင်တို့ဆွဘူကြီးတွေဘူချုပ်တွေလုတ်ပြီးစကားမတီးကြဘူးလို့တုတ်ပြန်လိုက်တာပါမြန်မာတိုင်းမှာရှိခဲ့မှုတဲ့၎င်းအိမ်နဲ့ တဒူရုစုသားတစ္စာပြဲ့ရင်းခဲ့တယ်လူပါပဲဘုជုတ်တန်းရွှေကတိပြဲ့ရင်းလာကြတော့ဒုံဆန်းစွကြည်နဲ့သူ့ရဲ့အနရီပါတရလည်းမြူတန်းညီလာခံကိုမတက်ရောက်ခဲ့ကြတော့ပါဘူးဒီလိုနဲ့တရီမမန်နဲ့၂008ဖွဲ့စည်းပုံအခြေခံဥပဒေလဲပေါ်ထွက်လာခဲ့ပါတယ်တကယ်တော့ဘုជုတ်ကြီးတွေစစ်သားတွေဂရိမတီတခဲ့တာဟာအခုမှမဟုတ်ပါဘူး စင်ဆက်ဗိုလ်ချုပ်ကြီးတွေစကားမတီးသစ္စာဖောက်ဖြက်ခဲ့ကြတာပါဒါဆရာကြီးတွေရဲ့မာရွံ့နဲ့တင် जा မှုလားနောက်လူတွေရဲ့သင်ယူမှုမှာခဲ့တာလားစစ်ပရိရဲ့စုတဲ့အမားဆွဲကြောက်လူရုကိုဂရီးဖြက်လေသလားဘာပဲဖြစ်ဖြစ်စစ်တပ်ဟာတမိုင်းတလျှောက်လုံးဂရီးမတီးခဲ့တဲ့တာရကတွေတချိန်မကရှိခဲ့ပါတယ်1962ခုနှစ်ဗိုလ်နေဝင်းအာဏာသိမ်းဆောင်ကလည်း1958ခုနှစ် ᱩᱱᱩᱱେ ପାଠସ ଅସୂୟ ଅପୋ ପୀଠଗଡେ ଗରିକୁ ဖြတ်ပြီး ଆନାྟେଁ ຢູ່ ଗେଡାବେ ମହଉପାଳ ବୋନିୱିନ୍ ପୀଗଡେ ଗରିକ ଟେମରୋଗ ଆନାྟେଁ ମି ସୋଲେୟିନ ତର ော့ ଅନିନେ ଖାଉଁ ସାଉଁ ଅଫିତ ଲଗାଉ ନାଉଳାଇ ଅଫିତ ଲଗାଉ ମିଦି ନିନି 먀 ପାବୁନି ମି ମହଉପାଳ ଗରି తిତ୍ସା ସୂ ଗେଡେ ଏଇ ଗରି తిତ୍ସାକୁ ဖြတ်ပြီး ଆନାྟେଁ ຢູ່ ଗେଡାଗାଲେ ଅଥିନ୍ କୟାବାବେ ଗରି ဖြတ် ଛେନ ଆ ସିପରିୟେ ତକୁ ସୋୟିନ လောကบาลတရားတွင်ပြည့်စည်ကြတာကြပေါ်ပြည်သူလူထုနဲ့နိုင်ငံနိုင်ငံတော်အပေါ်မှာအုတ်ချုပ်သူခေါင်းဆောင်တယောက်အနေနဲ့ဂရိတ္တသာဖြတ်လို့မရနိုင်ပေဘူးအုတ်ချုပ်ရှင်နိပရိယေသူရာလူထုကိုပေးထားတဲ့ဂရိတ္တသာပြည့်ဝင်းခြင်းတော့မဟုတ်တန်ရာဘုံနေဝင်းရာအဲ့ဒီလိုဂရိတ္တသာဖြတ်ပြီးအာနာသိဉ့်ယူပြီးတဲ့နောက်လဲလူထုပေါ်အကျဉ်ချင်းလိန်လေလှဲ့ပြဂရိဖြတ်ခဲ့တာတွေအများကြီးလုတ်ခဲ့ပါ တခါဂရည်းပြက်ပြီးရင်ထတ်လို့ဖို့ဝံမလီတော့တာလေပါမှာပါအာနာရှင်လိန်လယ်မှုကိုလည်းဘုန်နေဝင်းကာလတခြားလုံးလှုပ်ခဲ့တာပါအထင်းရှားဆုံးတာရကတခုကတော့1989ခုနှစ်ငွေဆက်ကူကိစ္စပါပဲ85ချက်တန်း90ချက်တန်း35ချက်တန်းငွေဆက်ကူတွေဖြတ်သိမ်းတော့မှဆိုရက်ကိုလာဟာလာတွေထွက်ပေါ်ခြင်းမှာဘုန်နေဝင်းဟာကိုလာဟာလာတွင်းတဲ့သူတွေဆိုပြီး မြောက်ကလာဘတ်ကလူတချို့ကိုအဖမ်းပြပြီးသတင်းစာကနေထုတ်ပြန်ပေါ်ပြခဲ့ပါလေလူတို့ယုံကြည်စွာအုံပြနေပြီးဆိုတဲ့အချိန်ရောက်မှအဆိုပါငွေစကူတွေဖြတ်သိမ်းချောင်းကြီးညာလိုက်ပါတော့တယ်ဒါဟာလူတူတယောက်ပေါ်ဂရုဖြတ်ခြင်းမဟုတ်ဘဲပြည်သူတစ်ရက်လုံးပေါ်သစ္စာမဲလိုက်တာပဲဖြစ်ပါလေ1988အရေးတော်ပုံမှာလဲစစ်တပ်ကအာဏာသိမ်းပြီး လူမှုဉိမ်သက်စီမှုရေကောက်ပွဲကို1990မှာလှုပ်ပေးခဲ့ပါတယ်။အဲဒီရေကောက်ပွဲနဲ့ပတ်သက်ပြီးနဝတအဖွဲ့ကထုတ်ပြန်ခဲ့တဲ့ပြည်သူ့လွှတ်တော်ရေကောက်ပွဲဥပဒေ13မြင်းဆောင်89မှာရွေးချယ်ခံရသောလွှတ်တော်ကိုယ်စားလှယ်များဖြင့်ပြည်သူ့လွှတ်တော်ဖွဲ့စည်းရအမိထိုရေကောက်ပွဲများသည့်အမျိုးသားဥပဒေပြည်လွှတ်တော်ကိုဖွဲ့စည်းပေးစေနိုင်မည်ဟုပါရှိခဲ့ပါတယ်။ကဘာတီထုတ်ပြန်ကြေညာခဲ့ပါတယ်။ ရွှေကောက်ဘွယ်ကာလာအနာဒင်းကောင်းဆောင်ဘူးစိုးမောင်ကနိုင်ငံ့သားတရင်တော်ရဲ့အမေးကိုနိုင်တဲ့ပါတီကိုအာနာအပ်မှာပါအာနာအပ်ပြီးစစ်တပ်ကဗားလိုက်ပြန်မယ်လို့ဖြီးခဲ့ပါသေးတယ်ရွှေကောက်ပွဲပြီးလို့အနေဒီအနိုင်ရပေမဲ့အာနာမအပ်လှို့တော်ဖွဲ့ခွင့်မပေးတဲ့အပြင်မြင်းဆောင်90စူပြီးထောက်ပြန်ပြီးတော့14မြင်းဆောင်86ကိုကြော်လိုက်ပြန်ပါတယ် ပြည်မျိုးဆောင်90မှာကအထွေထွေရွေးကောက်ပွဲမှာပါဝင်ခဲ့ကြသောပါတီအများစုရဲ့ဆန္ဒမှာဖွဲ့စည်းပုံအခြေခံဥပဒေတစ်ရွေးစွဲကြီးဖြစ်သည်ထို့ကြောင့်လက်ရှိအခြေအနေ၌ပြည်သူကရွေးချယ်ထားသောကိုယ်စားလှယ်များသည်အနာဂတ်ဒီမိုကရေစီနိုင်ငံအတွက်ဖွဲ့စည်းပုံအခြေခံဥပဒေရွေးစွဲရန်တာဝန်ရှိသူများဖြစ်သည်ဟုဆိုပြန်ပါれအနိုင်ရပါတီတို့ရဲ့လွှတ်တော်ဖွဲ့စည်းဝင်ကိုဒီဂျညာချက်နဲ့ပယ်ဖြတ်လိုက်တာပါ လူတော်ခော်ခွန့်မရခဲ့ပေမဲ့ဖွေးစည်းဘုံခြေကံဥပရိရေးဆွဲခွင့်ရှိသေးတယ်လို့ထင်ရင်မှားပါလိမ့်မယ်။အဲ့ဒီဂျင်ညာကျက်ထုတ်ပြန်ပြီးနှစ်နှစ်ကြာအချိန်ယူပြီးတော့73မြင်းဆောင်92ကိုဂျင်ညာရင်းဥတီရမဲခြေကံမူတွေကိုထုတ်ပြန်ခဲ့ပါတယ်။တ བྱ ိုင်နဲ့အမျိုးသားညီလာခံဥက္ကဋ္ဌအဖြစ်ဘူချုပ်မျိုးညွန့်ကိုတာဝန်ပေးဖွေစည်းလိုက်ပါတော့။ एनडी အဖို့ကတော့အနိုင်ရပါတီဖြစ်သမိုင်းတင်ကြံခဲ့တာကလွဲပြီးဘာမှလုတ်ပိုင်ခွင့်မရှိဖြစ်ခဲ့ပါလေ။အဲ့ဒါလိုကြီးညာချက်အမျိုးမျိုးထုတ်ပြီးအချိန်ဆွဲလိန်ညာခဲ့တာနှစ်ပေါင်း၂၀ကျာခဲ့ပါလေ။စိဘ ෝජ ုကြီးရဲ့ဂရိสุရာုံစားလို့မရနိုင်တဲ့တတ်တည်တွေပါပဲ။ကဘာတိကြီးညာချက်ထုတ်ပြီးလိန်လែងခဲ့တဲ့တာရကတွေအများကြီးအရှိသားပါပဲလား။ ဘူနေဝင်းဘူစောမောင်နဲ့ဘူတန်းရွှေတို့သာမကနောက်တက်လာတဲ့ဘူသိန်းစိန်လဲဂရိဖြက်ခဲ့တာပဲလီ2022ခုနှစ်ကြားဖြတ်ရွေ ग ग းကောက်ပွဲအတွက်ဒုံဆန်းစုကြည်နဲ့ဘူသိန်းစိန်တို့ဘာကရိတွေရှိခဲ့လဲမသိဒုံဆန်းစုကြည်ကဦးသိန်းစိန်ဂရိဖြက်တယ်လို့စူလာခဲ့ပါတယ်အခုဘူမေးအွန်လိုင်းလဲ2020ရွေးကောက်ပွဲကိုစန့်ကျင်ပြီးအာနာလူ့ကဲဗျံပါတယ် 2020နိုဝင်ဘာလ10ရက်နေ့အထွေထွေရွေးကောက်ပွဲမှာဗိုလ်မင်းအောင်လိုင်းကမဲထက်ရင်တော်ကတော့ပြည်သူ့ဆန္ဒနဲ့ထွက်ပေါ်လာတဲ့ရလဒ်ကိုလက်ခံရမှာပါဒါကတော့ဘယ်လိုမှငြင်းပယ်လို့မရပါဘူးလက်ခံရမှာပဲလို့ករိစ္စကားကျွယ်ခဲ့ပါသေးတယ်အဲ့ဒီករိစ္စကားလှုပ်ပြီးတဲ့နောက်မှာတော့2021ဖေဖော်ဝါရီ1ရက်နေ့မှာအာဏာကို လူယူလိုက်ပါတော့အခုလဲ2023ခုနှစ်မှာရွေးကောက်ပွဲပြန်လဲကျင်းပပြီးမှလူကတိစကားစွနီးပြန်ပါပြီမြန်မာပြည်သူတွေအနေနဲ့ကတော့အလိန်ခံရတဲ့အကျဉ်ကြီးများစွာတွေ့ကြုံပြီးပါပြီစစ်တပ်ရဲ့ကတိဖျက်မှုကလည်းစစ်ပရိသတ်အားနာရှင်ဆက်ဆက်ကြုံတွေ့ခံစားခဲ့ရပြီးပါပြီမြန်မာပြည်သူတွေအနေနဲ့ကလည်းစစ်တပ်ရဲ့ကတိစကားကိုယုံကြည်မှုမရှိတဲ့အပြင် နောက်ထပ်ရှိခြေဥ်ကိုဖျက်သိမ်းပြီးစစ်မှန်တဲ့ federal democracy ပြည်ထောင်စုကိုဖော်ဆောင်နိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအတွက်ကိုသာမျော်လင့်နေကြပါတယ်။အဆိုပါဖွဲ့စည်းပုံအခြေခံဥပဒေတဲ့အတူအဆိုရတရက်ရစီမံခံကွဲမှုအောက်က federal တက်မတော်တရက်သာလူလာနေကြတာကိုလည်းတွေ့ရပါတယ်။အနာဂတ်မြန်မာနိုင်ငံရေးမှာအရာအားလုံးအတိတ်ဖြေရေးကိုသာတောင်းဆိုလာကြပါတယ်။ သာဖြစ်တင်ဆုံးနဲ့အသင့်လျော်ဆုံးသောလူမှုစံနာပဲဖြစ်ပါလေဘလို့ပဲဖြစ်ဖြစ်ဂရီစကားဖြတ်လိရှိတဲ့စစ်အာနာရှင်တို့ရဲ့လေစားမှုမှကင်းဝေးပြီးတော့2020ရွေးကောက်ပွဲနှစ်ပတ်လည်နေ့မှာလူမှုစံနာဒီပြေဝလာစီချောင်းစံနာပြုလိုက်ရပါလေအရေးတော်ပုံမုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြံဖတ်စေအောင်စု မௌခကြာဆုံးအောင်အမေ